မောင်စိတ်မဆွေလန်းပဲလှပရနေတညမှာမောင်ကိုအိမ်မက်တင်မောင်ကြာခဲ့ပြီပဲမတွေ့ရတဲ့နှစ်တွင်နှမျောတတလွမ်းရတယ်မောင်နှုတ်ဆက်စကားတော့ပြောခွင့်မရခဲ့တန်တရခီလေညီမကျွေလို့ကောက်သူမဲ့ပြီလားမောင်မောင်ပေးတဲ့ခီအနှစ်20ကြာမဲဆိုလေ ကြပြစာဦးကြာရှိနေအောင်မှာပါမောင်မောင်ဘယ်မျိုးကိုပြောင်းသွားလဲကျမသိလိုက်ပြီမောင်အရက်တွေလဲတောက်တုံးမဲ့ဆိုဘလို့အညှိုးနဲ့ကိုကိုကိုနှိမ့်ဆက်မရက်ဆက်ပါနဲ့မောင်မောင်ကိုတရိယာလွမ်းတဲ့အကြောင်းမောင်ကလွှဲလို့တကဘာလုံးသာသိမောင်ဘရောမှသိလိမ့်မယ်မဟုတ်ဘူးမောင်ကြေခွဲရပါတယ်မောင်ရဲ့ ดีโลตะยอสุดเลยเพียงแต่เจ็บตัวเองมาตะเตยดูชีจีจองลีอาตาเนตะตะปามะขะเนียดู ดีโลตันยอดินเลยดีโกลูเวยดูจินตวยจาโลเคยเนี่ยตวยมีแต่เมรันตวยดีโลตันยอดินเลยจะพูดแค่แต่เม ကျူလို့တွေ့မမြင်နိုင်ကြူလီနာဒီလိုသာရောစင်နေရှင်လေးလို့စီးတယ်နေမလဲချက်တော့ကြလို့ချက်တော့ရဘူးအကြောင်းရှိဒီလိုသာရောစင်နေလုံးမပြတ်နိုင်ဘူး Dilo
တနေချစ်သူရဲ့